နစ်တန်နိုင်တရားထိုင်တယ်တရားထိုင်တာအလုတ်ထက်မှာတရားထိုင်တာအဓိကအဲ့တရားထိုင်တာပဲတရားထိုင်တော့တမာရီအရန်ကောင်းတာပေါ့တမာရီကောင်းတော့နင်းနဲ့ချစ်တော့နင်းချက်ကိုစစီးရဆုံးတဲ့ဒီအကုန်သိရကြောက်တဲ့စိတ်ဘာမှမရှိတော့ဘူးစိတ်ကဒီမှာပဲနင်းနေတယ်ချစ်တော့မှာပဲသိချစ်တော့မှာပဲစိတ်ကအမြဲသိနေတော့တမာရီကွာသားတို့ကတရားထိုင်တော့ဝင်လေထွက်လေပေါ့ဝင်လေထွက်လေအစားဆုံးသိရဝင်လေထွက်လေအစားဆုံးသိရလေလေးထွက်သွားဝင်သွားအစားဆုံးသိရအတကားထန်လိုက်ပြီဆိုထန်လိုက်ပြီဆိုတာနဲ့ထန်တဲ့အချိန်နဲ့စုံတဲ့ဒီဝင်လေထွက်လေပဲသိရဘာတွေးမှမရှိတရားထိုင်နေဆိုတဲ့အတိတ်ကအလုပ်ကဘာလဲသားဘာလဲမတွေးအောင်နေရစိတ်ကိုတတ်ထားတာတရားထိုင်နေဆိုစိတ်ကိုတတ်ပလိုက်တာရက်ခိုင်းတာအဲ့ကောင်ရက်ခါတာဘာမှမတွေးတော့အဲ့အဲ့ကောင်နေလို့ကောင်းလားမကောင်းလားတရားထိုင်တာဟိုက9နှစ်လောက်ရှိပြီအခုဟိုမှာထိုင်နေစွန့်လွန်ဟိုလေမွန်ညင်းဒီစီတီမတ်အကျော်မွန်ညင်းမှာဟိုလား၈နှစ်ဆိုထားတိုင်ပြီ9နှစ်အထိထိုင်